ဟုတ်တွေ့ရဲ့အဲ့လိုတခြင်းကြရဲ့ချက်သိနေအရန်ထားကိုကိုတိုင်းလည်းအရန်ရိုက်ချင်တယ်သူကရခိုင်ပေါ့နော်လို့ရမလားနတ်တခြင်းပြောရမှာပေါ့အဲ့ဒါလေးရောနတ်တခြင်းပါပဲဟုတ် music ကလည်းသူတို့ကလည်းကကြင်စရာဘူးနော်ဒါမဲ့လည်းတစ်ဖက်မှာကြာတော့လည်းအဲ့လိုရခိုင်နတ်တိုးလေးဖြစ်နေတာပေါ့ဆိုတော့လည်းဒါဆော့တဲ့လူဆော့မဆော့ရဲ့လူမဆော့ပေါ့ဒိုင်နာမက်ချီဦးမေရဲ့အထိုင်မသိမ့်ဝတ်စုံလေးပေါ့ရိုက်ကူးရေးလေးဖြစ်ပါတယ်မိတ်ကပ်ကတော့အာရိုက်ရဲ့ဖြိုးပါရိုက်ရဲ့ဖြိုးကစပင်ရောမိတ်ကပ်ကောအကုန်လုံးတေးချာလေးလက်လာပါပေါ့ဟုတ်အာဖလော်ရယ်ကကြတော့မေလင်းဖလော်ရယ်ပါရှင့်ပြီးတော့ဝစ်စုံမဟုတ်ဘူးပါဂျူဝယ်လရီကတော့စိတ်နှန်းတော်ကစပွန်ဆာပေးထားတာပါဓာတ်ပုံကတော့ DJ Photography ပါရှင်ခစားချက်ဆိုတော့ဒီနှစ်ကထိုင်မသိန်းနေအရန်စောတယ်ပြောရမယ်အဲဂျူလေးပထမဆုံးဒါဒုတိယမြောက်ထိုင်မသိန်းပေါ့နော်ပထမဆုံးရိုက်တဲ့ထိုင်မသိန်းကမန္တလေးမှာပေါ့အဲ့တော့ဟဲ့မိုးတောင်မကြသေးဘူးပေါ့ထိုင်မသိန်းရိုက်ပြီလားဆိုပြီးတော့အော်ဒါကတော့ဒီသူတို့ရဲ့ပေါ့ idea ပဲနေမှာပါလေဆိုပြီးအစိတ်ထဲမှာအဲ့လိုတွေးလိုက်တာဒါပေမဲ့ဂျူလေးလည်းရိုက်ပြီးတော့ထိုင်မသိန်းနဲ့ပုံနေပေါ့နော်အများကြီးတက်လာကြတယ်တက်လာအော်အခုဒီနှစ်ကအစောဆုံးရိုက်တာလားမသိဘူးပေါ့ဒါပေမဲ့မကတော့ဂျူလေးကိုချိန်ထားတာကြားလှပြီဂျူလေးဒီရိုက်ကူးရေးတွေနဲ့မို့လို့အချိန်ရတောင်းတောင်းညှိနေနေအခုမှရိုက်ဖြစ်တာပေါ့နော်ဟုတ်ဘယ်လိုပြောရမလဲဆိုတော့ဒီနှစ်ကတော့ထိုင်မသိန်းနေအစောကြီးရိုက်ကြတဲ့နှစ်ဆိုတော့မင်္ဂလာဆောင်လေးလည်းဒီနှစ်ကအခါတိုင်းထက်အများကြီးပေါ့နော်တွေ့ရမယ်လို့ထင်ပါတယ်အဲတော့ဒီဇိုင်နာတွေရောမိတ်ကပ်တွေရောဂျူဝယ်လရီရောအကုန်လုံးမြန်မြန်ဆဆိုင်နဲ့အင်မတန်လှပတဲ့တို့သမီးတွေအများကြီးထွက်တဲ့နှစ်များဖြစ်မလားဟုတ်အဲ့လိုပဲမျှော်လင့်ပါတယ်ဟုတ်ဒီရမိုင်းပါဆိုတဲ့ချက်ခိုင်တဲ့တချင်းတွေပေါ့နော်အစ္စာတွေ trap ဖြစ်တယ်ဆိုတော့အဲ့ဒါပေါ့တွေ့ရသေးလားအဟုတ်တွေ့ရဲ့အဲ့လိုတခြင်းကြရဲ့ချက်သိနေအရန်ထားကိုကိုတိုင်းလည်းအရန်ရိုက်ချင်တယ်ဒါမဲ့လဲပေါ့နော်ဟိုဘယ်လိုပြောရမလဲအကုန်လုံးပေါ့လူတိုင်းဟိုကင်မရာနဲ့လည်းရိုက်တယ်ဖုန်းနဲ့လည်းရိုက်တယ်တေချာလည်းရိုက်တယ်တေချာမဟုတ်ဖဲနဲ့လည်းကားအောင်ရိုက်တဲ့လူတွေအများကြီးရှိရဲ့အခါကျတော့လေဟိုကိုကိုတိုင်းကလည်းအဲ့ဘက်ကိုမလှဲ့နိုင်ဖြစ်နေတာဆိုတော့နောက် trend နေကြရင်တော့ join မယ်ပေါ့နော်ရှေ့ကအဲ့အိန္ဒိယတခြင်းနဲ့ join တော့ကတော့ဘလောက်တောင်ဆိုးလဲဆိုအဲ့ဒီ Facebook ကပေါ့တင်ခွင့်လုံးဝမရဘူး page မှာလည်းမရဘူး account မှာလည်းမရဘူးအဲ့လိုပေါ့ညှိနေတာပေါ့နောက်ဆုံးဟို only me နဲ့တောင်မထားတော့ဘူးကို page တွေပြတ်သွားမှာဆိုတော့အကုန် delete လိုက်တယ်အဲ့တော့မှ notify တက်လာတယ် copyright ညှိနေတယ်တဲ့ copyright ညှိအောင်ငါလည်းမတင်ထားပဲနဲ့လို့တော်တော်လွန်နေပြီလို့အဲ့ဒီရခိုင်ကတခြင်းနေရပေါ့ဒီတော့တက်တလောက်အပိုင်းဆိုပါတယ်တွေနေပြီဘယ်အဟိုကတဲ့ဟာကိုပြောရလားအော် तू ကရခိုင်ပေါ့နော်လို့ပြောမလားနတ်တခြင်းပြောရမှာပေါ့အဲ့ဒါလေးရောနတ်တခြင်းပါပဲဟုတ်ဟိုဆိုတော့တရခိုင်စကားကလည်းမြန်မာလိုပြောနေသလိုလိုရခိုင်လိုပြောနေသလိုလိုနဲ့လေချူလေးတောင်မှတချို့ဟာရယ်ဆိုတေချာနားမလဲဘူးမြန်မာလိုအနက်ပြန်ပြီးပြန်ကြည့်ရတာပေါ့နော်ဆိုတော့ဒီ music ကလည်းသူတို့ကလည်းကကြင်စရာဘူးနော်ဒါမဲ့လည်းတစ်ဖက်မှာကြာတော့လည်းအဲ့လိုရခိုင်နတ်တိုးလေးဖြစ်နေတာပေါ့ဆိုတော့လည်းဟာဆော့တယ်လူဆော့မဆော့ရလူမဆော့ပေါ့အာကောင်းတယ်လို့ပြောရလူလည်းရှိတယ်လို့ဆိုးတယ်လို့ပြောရလူလည်းရှိတာပေါ့ဟုတ်ဆိုတော့ကိုကတော့ဒီ trend နဲ့ပေါ့ဟုတ်ပါတော့ဟုတ်အဲ့ trend နဲ့တော့ join ဖြစ်မှာမဟုတ်ဘူး။ဟောခုနကဂျူလီပြောရကြတော့ဒီဟိုပါလေဒီအိန္ဒိယတခြင်း trend လိုမျိုးရခိုင်တခြင်းနဲ့လေအဲ့လိုရခိုင်ဟိုမှခစ်ဆက်ဆက်ပေါ့နော်ဒီဝစ်စုံလေးနဲ့ဝစ်စားစင်ရမှုပြောင်းသွားတဲ့ trend ကိုပြောတာ။အဲ့ဒီနတ်တို့ကတော့ကြားတော့ကြားနေတာပဲဘာမှဝင်မပြောရဲပါဘူး။ကားတဲ့တမျိုးကြည့်ပြီးတော့ဟုတ်ကဲ့ဒီလေးပေါ့။ဒါဆိုကိုနေဘက်ကကြတော့ကိုရဲ့ဒီနတ်တို့ဖြစ်နေပါလေ။ဟုတ်အဲ့ဒါကြောင့်ပြောရတာခက်တယ်လीနော်။ပြောရတာခက်ပါတယ်ဟိုဘာပြောရမှန်းတော့မသိဘာပြောရမှန်းတော့မသိဘူးပေါ့အဲ့လိုမျိုးအခုချိန်ထိတော့အဲ့လိုမျိုးလုံးဝမလာတော့ဘာလို့ဖြစ်လာရဲ့လူတွေတော့မတွေ့ဘူးပေါ့နော်မတွေ့ဘူးဆိုတော့လေဒီတိုင်းမှာပဲမြင်တော့ကိုမကြည့်နိုင်ရင်တော့ကြော်သွားလိုက်တယ်